လေအားတော့ဒီနေ့ကိုဒါလေးရဲ့အဖေမထောင်တယ်လို့ကိုယ့်ကိုထောင်လိုက်ပါဆိုအဲ့တော့သူထောင်ပြီးတော့ရှောက်သွားတယ်ဘာလို့ဆက်တော့ပြီးတော့ရှောက်တာနေတာဘာလေးမျောလင့်နေကိုခင်လိုက်ပြက်ဆက်မြတ်ကမှာအရာကောင်းတော့နာမည်ချားရုံနဲ့အားလုံးကြိုက်တယ်ပြက်ဆက်နာမည်ကရောက်ကမှနှခေါင်းငါတစ်ချောင်းငါသမီးလေးကိုမြင်ရှိပဲလေဟိုအဖေကမှပြက်ဆက်ကိုပြောတာဟာပါဘူးဒီညတကယ်ပြက်ဆက်ကချင်တယ်ဒါနဲ့ကျွန်တော်တို့စူးစမ်းကြည့်မယ်ဟုတ်တယ်ပြဿနာကလည်းကျွန်တော်ဟိုပြီးတဲ့စီလည်းမကချင်ဘူးဟိုတော့ကျွန်တော်တို့နောက်မျိုးတော့သေးအောင်လို့နော်ဆမ်မြတ်တပင်းတို့ကခဲ့တော့လို့တရားတွေချိုးမိုင်းတွေခွဲဟဲ့ပြဿနာမှာဟုတ်ဘူးလေဒီများလေးဟာလေ USA မှာဖြစ်နေကြတယ်လေဟဲ့အဲ့ဒါဆိုရင်တော့တရားဝတ်တို့ Telegram မှာကြည့်ပြီးတော့လေအဲ့လိုကလည်းစူးစမ်းကြည့်မှတာရယ်နော်ဒီညကျွန်တော်တို့ပြဿနာကြီးမဟုတ်ခဲ့တော့မှာပြဿနာထဲမှာသူရဝင်တို့ပြဿနာထဲမှာကျွန်တော်ဝင်ပါပြီးကနိုင်အောင်စူးစမ်းမယ်โอเคဒီညလာခဲ့နော်ဒီညနိုင်လဲဒီနေ့လိုပဲစောကြီးမပြန်ကြနဲ့နော်သိလားဟောပြန်တိုင်းမှာမင်းတို့ပြန်မဟုတ်တာ